Mizzima Bretamia, Alobe Milavakmia, Sanoila Sachaoyan and Mizzima News Hour, Mizzima TV App Season Gali Juzuare, Genogaro, Canriba, a good and set beam at the Renigaro, Dio Tanangande Mugu Taukan B, Taiwan Quatra Yigu Sanjin Jao, Second C Topian Edre, Dying in Duskan Go Chimbu Bound the Poet, Dame by Biro, Chimbu on the Poet, Shu Jason Edre, Second C Bada Y, my Lumio Y, Mind Time Mugu, three Tao, Kian Utopian, the Titan at the Rene. At that time, Yanet Dongigo sent that Pilu Keda, Pijam, Yakoria, Pure at the name Bawe, a child Yeti did an essay when Sabway, the Nego Tinsapitamaba. Dear Nang and Mugo, Taukan B, Taiwan, Quatra, Yego, San Jinjang, Second C, Topian at the Nego Tinsapibame. Dear Nang and Mua, Dago, a synthesized Taukan Bido, Taiwan, Dear Nang, Quatra Lu, Mayade, a say, Bind Ku, Pip, Mayu, Tarelu, Second C, and Nangaja, Winjitana got the Rintopian Library. ဒီသတင်းကြောင်းအပြည့်စုံတော့မြစည်းမိုင်1တို့တာဖြစ်တဲ့ကိုရဲရင်ကတင်ဆက်ပေးမှာပါခင်ဗျာ။တရုတ်တနိုင်ငံတဲ့မူဝါဒ 1992年3月9日世界史上最長の歴史を誇る台湾大統領選挙が行われました。台湾は前年に続いて台湾と人権を争う連邦政権を打倒しました。台湾は前年に勝利した DPP の賴清德が内野手となりました。DPP は賴清德が内野手となりました。 Taiwan go, teacher Lulla de Nangan Taku Nene, Yeti Dwanai on, Josa Melo, Meswe Pioja Tara Le Pibare. Daja, Yuka Puema, DPP Party Nayabi Namado, Sikong Ziga, Taiwan Quetra Yi Savia Chane Patalo, Sanjin Jong, Topian Piosu Lara Pibare. Yama Nangan Nene, the young Nangane, A Nijin Kong, Sumu Popo, Sasan Yigo, Sella Tendinga, the young Nangan de Muwada, One China Policy Go. ဒဇိုင်းမမတ်ထောက်ခံကြောင်းကိုလည်းထပ်လောင်းအတီးပြုတယ်လို့စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ထိုင်ဝမ်မှာဒီပီပီပါတီကရွေးကောက်ပွဲအနိုင်ရသွားတာကိုကြိုးစိုးထောက်ခံကြောင်းကြေညာချက်တွေအသီးသီးထုတ်ပြန်ထားကြပြီးအဲ့ဒီထုတ်ပြန်ချက်တွေကိုတရုတ်နိုင်ငံသားရေးဝန်ကြီးဌာနကကန့်ကွက်ကြောင်းပြောကြားထားပါတယ်။ဒါအပြင်တရုတ်သမ္မတရှီကျင်းဖင်ကလည်းထိုင်ဝမ်ရွေးကောက်ပွဲရလဟာစစ်နဲ့ငြင်းချမ်းရေးကြားရွေးချယ်စရာကိစ္စတစ်ခုဖြစ်လာနိုင်တယ်လို့ရွေးကောက်ပွဲမတိုင်ခင်ကပဲပြောဆိုထ
ပါခဲ့တာပါ ထိုင်ဝမ် ကို ပိုင်နက် နယ်မြေ အဖြစ် သတ်မှတ် ထားတဲ့ တရုတ် အစိုးရက ယော ထိုင်ဝမ် ရဲ့ အကြီးဆုံး မဟာမိတ် နိုင်ငံ ဖြစ်တဲ့ အမေရိကန် နိုင်ငံ က ပါ ထိုင်ဝမ် သမ္မတ ရွေးကောက် ပွဲ ကို အနီးကပ် စောင့်ကြည့် နေကြတာ ဖြစ်ပါတယ် ဆက်လက်ပြီးတော့ တိုင်းငင် တက်စကန် ကို ချင်းပူပေါင်း တပ်ဖွဲ့ သိမ်းပိုက်ပြီး ချင်းပူပေါင်း တပ်ဖွဲ့ဝင် 10 ဦး ကြာဆုံးတဲ့ တရင် ကို တင်ဆက်ပေးပါမယ် ချင်းပြည်နယ် တိတိတ် မြို့နယ် တိုင်းငင် စစ်ကောင်စီ တက်စကန် ကို ချင်းတော်လိုင်း ပူပေါင်းအဖွဲ့က ဇန်နဝါရီ 16 ရက် မနက်ပိုင်းမှာ တိုက်ခိုက် သိမ်းယူလိုက်ကြတယ်လို့ CDS CDN CN တပ်ဖွဲ့ တာဝန်ရှိသူ တို့က မြေစီမကို အတည်ပြုပါတယ် အဲ့တိုင်းငင် တက်စကန် ကို ချင်းတော်လိုင်း ပူပေါင်းအဖွဲ့က ဇန်နဝါရီ 12 ရက် နေ့ကနေ စတင် ထိုးစစ်ဆင် တိုက်ခိုက်ခဲ့တာပါ အဲ့တိုင်းငင် စစ်ကောင်စီ တက်စကန် ဟာ တိတိတ် မြို့နယ် ကလေးဖလန် ဟာခလမ်းမှာ ဘေးမှာ တည်ရှိပါတယ် 4 ရက်ကျော်ကြာ စကန်သိန်း တိုက်ပွဲမှာ ချင်းတော်လိုင်း ပူပေါင်းတပ်ဖွဲ့ဘက်က လည်း တပ်ဖွဲ့ဝင် 10 ဦး ကြာဆုံးခဲ့တယ်လို့ ချင်းတော်လိုင်း သတင်းရင်းမြစ်တွေ စီက ကနက် ဦး စုံစမ်း သိရှိရပါတယ် ကြာဆုံးသွားတဲ့ ချင်းပူပေါင်း တပ်ဖွဲ့ဝင်တွေ ရဲ့ အနမယ် နဲ့ တာဝန်တွေ ကို ဆက်လက် စုံစမ်း နေစေပါ ဒီ တိုက်ပွဲကို ချင်းအမျိုးသား တပ်မတော် CNA ချင်း Rifle CDF KKG နဲ့ CDF Tantalan အပါဝင် တော်လိုင်း အဖွဲ့ 9 ဖွဲ့က ပူပေါင်း တိုက်ခိုက်ခဲ့တာပါ တက်စကန် ကို တိမ်ပိုက် နိုင် ပေမဲ့ ထွက်ပြေးသွားတဲ့ စစ်ကောင်စီ တပ်သားတွေ ကို ဖမ်းဆီးဖို့ နဲ့ နယ်မြေရှင်းလင်း လုပ်ငန်းတွေ လှုပ်ဆောင်နေစေ ဖြစ်တာကြောင့် လုံခြုံရေး သတိထားကြ ပြီးတော့ ကလေးတိုင်းငင် လမ်း ကို ဆက်လက် ပိတ်ထားမှာ ဖြစ်တယ်လို့ ချင်းတော်လိုင်း တပ်ဖွဲ့တွေက အသိပေးထားပါတယ် အချက်ကြကြတဲ့ ပြည်တော်စု လမ်းမပေါ်မှာ တည်ရှိတဲ့ တိုင်းငင် စစ်ကောင်စီ စခန်း ကို တိမ်ပိုက် နိုင်တဲ့ အတွက် ပြည်မမှာ ချင်းတောင်ဘက် ကို တက်လာတဲ့ စစ်ကောင်စီ လမ်းညာ ကို ဖျက်တောက်နိုင်မှာ ဖြစ်တယ်လို့ စစ်ရေးကြမ်းကျင်သူတွေက ပြောပါတယ်ခင်ဗျာ
ဆက်လာပြီးတော့ဒရိုက်တာရှင်တီဝီအပါဝင်မတရားဖမ်းဆီးခံထားတဲ့သတင်းသမားတွေကိုလွှတ်ပေးဖို့တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီသတင်းအကြောင်းအပြည့်စုံတော့မြစည်းမိုင်ဝိုင်းတော်သားဖြစ်တဲ့ကိုရဲရင်ကတင်ဆက်ပေးမှာပါခင်ဗျာစစ်တပ်အာဏာသိမ်းပြီးကတည်းကသတင်းမီဒီယာသမားများကိုပြစ်မှတ်ထားဖမ်းဆီးနေကထောင်ဒဏ်တသက်တကြွန်ချမှတ်ခံထားရတဲ့မှတ်တမ်းရုပ်ရှင်ဒရိုက်တာရှင်တ
လူခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW နေစီမချသတင်းတောင်များအဖွဲ့ RSF လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM နဲ့လွတ်လပ်သောမြန်မာသတင်းစာဆရာများအစည်းအရုံး IMGA တို့ကကြေညာချက်ထုတ်ပြန်ထားကြတာဖြစ်ပါတယ်။မှတ်တမ်းရုပ်ရှင်ဒါရိုက်တာတဦးဖြစ်တဲ့ရှင်ဒေဝီကိုအကြမ်းဖက်မှုတိုက်ဖျက်ရေးပုံမှားတွေနဲ့ဇန်နဝါရီ10ရက်နေ့ကထောင်ဒဏ်တသက်တကြွန်ချမှတ်လိုက်တာဟာသတင်းမီဒီယာတွေအပေါ် တောက်လျှောက်ဖိနှိပ်နေတဲ့စစ်ကောင်စီရဲ့နောက်ဆုံးလှုပ်ရက်တစ်ခုဖြစ်တယ်လို့လူ့ခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဒါပြင်ဖမ်းဆီးခံရသူတွေနဲ့အမိန့်ချခံရသူသတင်းမီဒီယာသမားတွေဟာတရားဥပဒေအရပြန်လည်ချိပါခွင့်မရှိတဲ့အပြင်နိုင်ငံတကာတရားဥပဒေလမ်းကြောင်းအတိုင်းဆောင်ရွက်ခြင်းမရှိပဲသတင်းတောက်တွေကိုစစ်ခုံရုံးမှထောင်ဒဏ်ချမှတ်ခံရရတာကြောင့်ပြန်လွတ်ပေးဖို့တောင်းဆိုထားတာဖြစ်ပါတယ်။ လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM အနေနဲ့မှတ်တမ်းရုပ်ရှင်ရိုက်ကူးခြင်းသတင်းရေးသားတင်ဆက်ခြင်းဟာသတင်းမီဒီယာကျင့်ဝတ်အရာဖြစ်စေနိုင်ငံတကာဥပဒေတည်ဆဲဥပဒေများအရာဖြစ်စေပြည်သူတွေရဲ့သတင်းရယူသိပိုင်ခွင့်ကိုတရားဝင်လုံဆောင်ပေးခြင်းသာဖြစ်တာကြောင့်လွတ်လပ်စွာသတင်းရယူတင်ဆက်ခြင်းကိုဟန်တားမှုဖြစ်စေတဲ့အတွက်မတရားဖန်ဆီးခံထားရတဲ့သတင်းသမားတွေအားလုံးကိုချွင်းချက်မရှ
တရင်မီဒီယာအလုတ်ဟာအကျဉ်းချခံရခြင်းညှဉ်းပန်းနှိပ်စက်ခံရခြင်းဒါမှမဟုတ်တပ်ဖြတ်ခံရခြင်းအပါအဝင်ချိမ့်ချောက်မှုတွေနဲ့အလွန်ကိုအန္တရာယ်များတဲ့အလုတ်ကင်တစ်ခုသာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။အလားတူလွတ်လပ်သောမြန်မာသတင်းဆရာများအစည်းအရုံး IMGA ကစစ်ကောင်စီအနေနဲ့သတင်းသမားတွေကိုပြစ်မှတ်ထားဖမ်းဆီးခြင်းသတင်းရယူခြင်းအပါအဝင်သတင်းလုပ်ငန်းနဲ့မသက်ဆိုင်တဲ့ပုံမှန်များနဲ့တရားစွဲဆိုခြင်းအမြင့်ဆုံးပြစ်ဒဏ်ချမှတ်ခြင်းများကိုချက်ချင်းရပ်တန့်ပြီးဖမ်းဆီးထားတဲ့သတင်းသမားများအလုံးကိုချွင်းချက်မရှိအမြန်ဆုံးပြန်လွှတ်ပေးရန်လဲတိုက်တွန်းတောင်းဆိုထားပါတယ်။စစ်ကောင်စီဟာမှတ်တမ်းရုပ်ရှင်ဒါရိုက်တာရှင်ဒေဝီကို2023ခုနှစ်အောက်တိုဘာ15ရက်နေ့မှာမတရားဖမ်းဆီးခဲ့ပြီး2လကျော်အကြာမှာအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှာ50ညာ54ဂါကြီးတုံးနဲ့အင်းစိန်ထောင်တရားရုံးမှာထောင်ဒဏ်တသက်တကျွန်းချမှတ်ခံရတာဖြစ်ပါတယ်။မြန်မာနိုင်ငံမှာသတင်းမီဒီယာလုပ်ငန်းနဲ့ဆက်ဆက်သူ64ဦးကိုဖမ်းဆီးထားကြောင်းနယ်စည်းမခြားသတင်းတောင်များအဖွဲ့ကထုတ်ပြန်ထားပါတယ်။ဒါအပြင်စစ်ကောင်စီအာဏာသိမ်းထားပြီးနောက်မြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်ဆုံးရှုံးမှုပုံများလာရာနိုင်ငံပေါင်း180မှာ183ရှိကြောင်းကမ္ဘာသတင်းမီဒီယာလွတ်လပ်ခွင့်အညွန့်ကိန်း2023ခုနှစ်ဖော်ပြချက်အရသိရပါတယ်မြန်မာစစ်ကောင်စီဟာလွတ်လပ်စွာသတင်းတင်ပြမှုနဲ့ဝေဖန်သုံးသပ်ရေးသားတဲ့သတင်းထောက်တွေကိုအကြိမ်ကြိမ်တိုက်ခိုက်ဖိနှိပ်နေတာဟာနိုင်ငံသားတွေရဲ့လွတ်လပ်စွာထုတ်ဖော်ခွင့်ကိုချိုးဖောက်နေရာရောက်တယ်လို့လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့HRW ကထောက်ပြထားပါတယ်စစ်ကောင်စီရဲ့ဘာသာရေးမှိုင်းလူမျိုးရေးမှိုင်းတိုင်းမှုကိုတတိထားဖို့ခင်ရန်ယူထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီသတင်းကြောင့်အပြည့်စုံကတော့မြစည်းမိုင်းဝိုင်းတော်သားဖြစ်တဲ့ကိုရဲရင်ကတင်ဆက်ပေးမှာပါခင်ဗျာစစ်ကောင်စီတပ်ဟာအဖက်ဖက်ကနေဆုတ်ယုတ်လာပြီးအာဏာဆက်လက်တည်မြဲဖို့အတွက်ဝါဒဖြန့်ချီရေးရန်နေရာကိုအသုံးပြုက၎င်းတို့အမြဲတစေလှုပ်ဆောင်ခဲ့တဲ့ဘာသာရေးမှိုင်းလူမျိုးရေးမှိုင်းနဲ့သတင်းအမှားတွေကိုအသုံးပြုပြီးတော်လန်ရေးအဖွဲ့အစည်းတွေကိုပြည်သူလူထုကအထင်အမြင်လွဲမအောင်လှုပ်ဆောင်နေတာတွေကိုတတိထားကြဖို့ကရင်အမျိုးသားအစည်းအရုံး KNU ဗဟိုကဇန်နဝါရီ15ရက်နေ့မှာတတိပေးထုတ်ပြန်လိုက်ပါတယ်ပြည်သူလူထုအနေနဲ့စစ်ကောင်စီတပ်ရဲ့ဝါဒဖြန့်ချီမှုကနေရှောင်ကျဉ်နိုင်မှုအတွက်ရရှိလာတဲ့သတင်းအချက်အလက်တွေကိုသက်ဆိုင်ရာတော်လန်ရေးအဖွဲ့အစည်းတွေရဲ့တရားဝင်လူမှုကွန်ရက်စာမျက်နှာတွေယုံကြည်စိတ်ချရတဲ့သတင်းဌာနတွေကနေထုတ်ပြန်တဲ့သတင်းအချက်အလက်တွေနဲ့တိုက်ဆိုင်စစ်ဆေးမှုတွေပြုလုပ်ဖို့အတွက်တိုက်တွန်းနှိုးဆော်လိုက်တယ်လို့ KNU ကထုတ်ပြန်လိုက်ပါတယ်။ညောင်လေးပင်ခရိုင်မုံမြို့တိုက်ပွဲအတွင်းဖမ်းမိထားတဲ့စစ်တုံးပန်းများကိုနိုင်ငံတကာဥပဒေများနဲ့အညီကောင်းမွန်စွာစောင့်ရှောက်ထားတယ်လို့ KNU ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းဖော်ပြထားပါတယ်။
Lashi Chema, Lena Cha and Yan Kangede, Sikonsi Tatarine, Tamita Zuindri Apo, Akwe Ye Chopamu, the Zo Dazima Mashibe, Nangadaka Ubri Drine and Yi, Kuni Sansha Pitalia Shidelo, Kianuga, Topian Pioso Tabare, Sikonsi Ga, Miao Pai Nino Mahame Mia Pite, Kukanta, MNDAA, the Aunta, TNLA, Yakain Tato, Edo Tompeha, Bada Yi Ya, a Jampamumia Pulo Nidelo, Laganoye Lewe can the name media rima, popia navy. The same Nazakon says a ye a drink. Tatana asa omia, Piasimu a bogule. Can't quite show chare, Sana pia buerigo. The nine yaloma, pandi pulo lani da pipare. Bigere japine a drinka. Social media boma trapo lare, Jotan find the kuma. Emma da whistle whistentare, Lunga de yoga, Zidi the sugo. Piasini da triabi. Eddie Yotango, a jump you gar, Sikon cigar, so sweep Pioso Nidale Pipare, MNDAA Garo, Akulo Zedigo Piasibo, a may beta mu machibe, Boko ye ya loyata Pietello, Senawai Goyaga, the Rentopian Tabare, Lao Netari ye, the Simian Sigan Yampimune, a ye itin machide, loya adra, Dauman Jaune, the Yakango, a ye you bo, nyonja Tarelo, MNDAA ye topian jama, popia Tabare, Dabien. MNDAA apwe ane ne le, bada yi lula kwengo, a le ta jao, de yawin topian tabare. Sikon si ha, akulu pioso nebi me, turu kurang garo, pongji jang re, Korean bada yi asa oong re, Islam bada yi asa oong re go, daikai piasi kebi, ana tembi nao, sikon si dapwe weni ha, bada yi asa oong re go, bima ta daikai dari si nebi. Bada ye asa o, Konasa chaku, daikai kangayare lo, Amyota nyinyo ye asoya, and new jiga, Zenawai goyaniga, topian tabare. American asoya garo, Yama nanga abawin, Sana nangango, Bada ye lula quin, Susu wawa chopao nide, a two soyen buban yare, Nanganui apie, Zenawai liyama, topian jinya tabare. Eddie nanganui dema, Yama, Deyo, Juba, Yagoria, Eritrea, Iran, Nicaragua. Pakistan, Russia, Saudi Arabia, Tajikistan, Turkmenistan, Nanganui, Pawimare. Tagado Nasoya Piran the Renegot in Sir Pigaraba, Salabi Nasoya Nangan Takat Renegot in Sir Pibame, did the Renegot go new manga, Pipu Tara Chibare. At the time, Yene Donji go send that Pillow Kera Pichang, Yangoria Pure Renegot in Sir Pibame. Tongoriane, American ship Yemad Rigo Change on Nimo, a Simian Leonard Rigo Santa Nidem, Yakoriaga, Atlanta Miane, Petain Donji de Go, Omians was Santa Pillo Nangajau, January last Sangaya, Tanela Niga, Pioja Libari, a Suba Pillo Muha, Dini Edwin, Pyongyang, Pramazon, or Leonard Santa Mupibi, Yakoria Dua, Pramazon, Atlanta Miane, Lanza Gedo Petain Donji, IRB and Santa Pillo Mugo, Susetega, Tanangu Nile Banga Trishigabari. Korea by the agency, two down at CN Kanzaku, a suba lausa ghetto, IRBMA, a dana miami, Tainchoya lure, Betain donji, tapu desin tajao, tishiabari, Santa Muha, tapu ye chomwe mune, Tainyang murugo, a gapiana mune, a ditituntare, lausa roundo engine, Yongji sechayamugo, sisibo, ULO songed up the jaw, Casey and ega, Joja gabari. Ninga, Pillo Lide Donjiha, Inijin Nanganwe, Lunyo Yego, Matika Sidlo, Dida Chini Rinele, Pama Masambulo, Casey and Ima Sella Popiake Bari. Mizzima News Hour, Mizzima the Dinner Season Go Tensa, Bigaraba, Jiju Abejar Bedamia Alongo Jesu to Tin Shibare, Geno, Kanriba.